မင်္ဂလာပါရှင်မြန်မာနေဝချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်မီးယားဇာလံတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးဆရာပီတာများဦးရေးသားထားတဲ့ဂမ်မီးယားမမနဲ့ဂန်နာယီဝဲစာအီမအုံမနာမသိစီဇာလံလေးရဲ့အပိုင်း၄ကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။မင်္ဂလာတောင်ကျုံမြို့နယ်တရားရုံးမှာဖြစ်ပါတယ်။မောင်လေးကအထက်ကတက်ကကိုရန်ကျောင်းသားမအောင်တန်းတော့ဟုတ်ကဲ့အသက်ဘယ်လောက်ရှိပြီလဲကွ18နှစ်ပါဩကိုရန်ကျောင်းသားက18နှစ်တောင်ရှိနေပြီဆိုတော့ကိုရန်မှာတခါကြခဲ့ပြီပေါ့နော်မအောင်တန်းကရုတ်တရက်မဖြစ်ဘူးတက်တဲ့ခုံရဲ့လက်ရဘက်မှာထိုင်နေတဲ့တရားခန်အကျိုးဆောင်ကိုမောကြည့်တယ်အကျိုးဆောင်ကမေးထိုးပြတော့ဒေါ်ဆိုးမမမြို့ကထပ်မိတယ်ကဲမမထပ်မိမယ်မောင်လေးကိုရဲမှာတခါကြားခဲ့တယ်ဆိုရင်မှန်တယ်နော်ဟုတ်ကဲ့ဒါဖြင့်၈တန်းမှာကိုကြားခဲ့သေးလားမကြားခဲ့ပါဘူးဟုတ်လားဒီလိုဆို9တန်းမှာတော့တခါကြားခဲ့သေးတယ်မဟုတ်လားမောင်အောင်သားကအောက်နှက်ခန်းကိုအပေါ်သွားနဲ့ဖိကတ်ရင်တရားခန်းအကျိုးဆောင်ကိုမောကြည့်ပြန်တယ်အကျိုးဆောင်ကဆက်ပြေဖို့မင်းကိုပြတယ်ဟုတ်ကဲ့9တန်းမှာတခါကြားခဲ့ပါတယ်အိုးဖြစ်ရလေဘာလို့များဒီလောက်တောင်ကြာနေရတာပါလဲနော်ဒါနဲ့မောင်လေးနဲ့တရလို့မဖြစ်ပြကတဒန်းနဲ့နော်ဟုတ်ပါတယ်မောင်လေးရောတရလို့မဖြစ်ပြပါကန်တော်လေး93လမ်းထဲမှာနေကြတာပေါ့နော်ဟုတ်လားဟုတ်ပါတယ်ကောင်းပြီလေပြီးခဲ့တဲ့တောက်ကြနေចောင်းကပြင်ပါမောင်လေးကမဖြစ်ပြနောက်ကလိုက်ပြီးရီစာစကားပြောခဲ့တယ်ဆိုရင်မှတ်မှတယ်နော်မဟုတ်ပါဘူးကျွန်တော်သူ့နာမည်မသိလို့လိုက်မေးကြည့်ရပါဩဟုတ်ပါပြီနာမည်သိချင်လို့လိုက်မေးမိတာပေါ့နော်ဒါနဲ့မောင်လေးကပြီးခဲ့တဲ့လကလည်းအခုလိုပဲ၃ခါနောက်ကလိုက်ပြီးတော့နာမည်မေးခဲ့တည်တယ်ဆိုရင်မှန်ပါတယ်ပေါ့နော်၃ခါမဟုတ်ပါဘူး၂ခါတည်းပါဗျ။အော်အော်၂ခါတည်းပေါ့နော်။ကောင်းပါပြီ။အဲ့ဒါဆိုဘယ်နေ့တွေကလဲဆိုတာမောင်လေးမှတ်မိသေးလား။ရက်စွဲအတိကျတော့မမှတ်မိဘူး။ညနေကြောင်းစင်းချိန်တွေမှာပါပဲ။ကျေးဇူးတင်ပါတယ်ကွယ်။ဒါနဲ့အဲ့ဒီ၃ခါလုံးမဖြစ်ပြရဲ့နာမည်မသိလိုက်လို့လက်မေးခဲ့ရပေါ့နော်။ပထမ၂ခေါက်ကတော့ဘာစကားမှမပြောပဲဒီတိုင်းကလက်ခဲ့တာပါတတိယအခေါက်ကျမှနာမည်မေးမိရပါကောင်းပြီလေမောင်လေးကအဲ့ဒီလိုမဖြစ်ပြရဲ့နောက်ကနှစ်ချိန်ကလက်ခဲ့ပြီတချိန်နာမည်မေးခဲ့တာဘာကြောင့်များလဲကွကျွန်တော်သူ့ကိုစိတ်ဝင်စားမိလို့ပါဟုတ်ပြီလေမောင်အောင်တန်းကပထမတစ်ချိန်မဖြစ်ပြနောက်ကလက်တော့သူ့ကျောင်းလွယ်အိတ်ကိုဆွဲထားမိတည်ရဲ့နော်ဒါကမတော်တဆပါတောင်းရင်နိုင်ရင်ထိမိသွားတာပါဆွဲထားတာတော့မဟုတ်ပါဘူးမောင်လေးရဲ့လက်နဲ့မဖြစ်ပြရဲ့လွယ်အိတ်ကိုထိမိပြီးဆွဲထားတဲ့သဘောမျိုးဖြစ်သွားမှာပေါ့နော်ဟုတ်ပါတယ်ဒုတိယတစ်ခေါက်လိုက်တော့ကလည်းအနောက်ကနေဖနက်ကိုနှစ်ခါတော့နင်းမိခဲ့သေးတယ်နော်ဒါလည်းမမျောလိုက်မှဖြစ်မိသွားတာပါတမင်တော့တော့မဟုတ်ပါဘူးမဖြစ်ပြရဲ့ဖနက်ကိုနင်းတော့နင်းမိတယ်ပေါ့နော်ဟုတ်ဟုတ်ကဲ့နင်းနေတော့နင်းမိခဲ့တယ်ထင်ပါတယ်ကောင်းပြီအဲ့ဒီနှစ်ခေါက်လုံးမအောင်တဲ့လိုက်လာတာကိုမဖြစ်ပြကဘာပြောလဲဘာမှတော့မပြောပါဘူးဒါပေမဲ့မကျင်တဲ့ပုံစံတော့တွေ့ရပါတယ်။မအောင်တဲ့ဒီလိုနောက်ကလိုက်နေရကောမနစ်သက်မလို့လားတဲ့သဘောပေါ့နော်။အဲ့လိုမျိုးပဲဆိုပါတော့တတိယအခေါက်မှာမအောင်တန်းကနမဲလိုက်ပြီးတော့မဆွပြကဘာပြောလဲ။လမ်းမနောက်ရှက်နေလို့ပြောပါတယ်။ဟုတ်ပြီလေ။မအောင်တန်းကမဆွပြနောက်ကလိုက်လာတာကောမဆွပြကမနစ်သက်မလို့လားတဲ့အမူအရာမျိုးဖြင့်စကားနဲ့လည်းမနောက်ရှက်ဖို့ပြောပါလဲနဲ့အခုလိုနောက်ကလိုက်ပြီးလွယ်အုပ်ကိုဆွဲတာတော့ဖနက်ကိုတက်နေတာတို့ဟာမင်းကလေးတရရဲ့ကာရစ်တွေကိုပျက်စီးစီတယ်ဆိုတာသိလားကျွန်တော်မသိပါဘူးအခုတရလို့မဖြစ်ပြကမအောင်တန်းကိုတရခံဖြစ်ရုံးလုံးမှာရှောက်တာပြီရဇတ်တချီဥတွေပုံမှ354ကာရစ်တွေပျက်စီးမှုနဲ့တရဆက်ထားတယ်ဆိုတာတော့သိပါတယ်နော်ဟုတ်ဟုတ်ကဲ့ဒါကိုတော့သိပါတယ်အဲ့ဒီပုံမှရပြစ်မှုထင်ရှားရင်ထောင်တန်းနှစ်နှစ်ထိကျနိုင်တယ်ဆိုတာကိုရောသိလားကျွန်တော်မသိပါဘူးဆူမမမျိုးကတရားသူကြီးဘက်ကိုလှည့်ပြီးရုံးတော်ရှင့်တရားခံကိုမီးလို့ပြီးပါပြီဒီနေ့ရုံးတော်ရှင့်မှာစစ်ဆေးချက်ရတရားခံမှာအောင်သားဟာရဇတ်တကြီးဥပဒေပုံမှ354ကိုကျူးလွန်ကြောင်းပေါ်လွင်ထင်ရှားနေတဲ့အတွက်တရားခံပေါ်ထိရောက်ဟန်တားနိုင်လောက်တဲ့ပြည်ညံချမှတ်ပေးနိုင်ဖို့တင်ပြအပ်ပါတယ်ဟုတ်ပါပြီအခုဒီမှုကိုစစ်ဆေးလို့မပြီးသေးတဲ့အတွက်တရားလိုရှင့်နေကြီးအနေနဲ့ဒီကိစ္စကိုနှစ်ဖက်လျှောက်လက်ချက်ပေးတဲ့အခါမှာတင်ပြပါကဲတရားခံဘက်ကပြန်ရှင်းမင်းစရာရှိသေးလားဟုတ်ကဲ့ရှိပါတယ်
တရက်ကအကျိုးဆောင်နေရာကနေထပြီးတော့သူ့ရဲ့အမှုတွေမှာအောင်တန်းကိုပြည့်စုံမျိုးကိုမိတယ်။ဆော့ဆော့ကတရက်လိုပဲရဲ့ပြန်လည်မျိုးကိုနေနောက်ထိုးနှက်ချက်တွေကြောင့်ရိုင်းနေသွားတဲ့အမှုအိမ်ကိုပြန်လည်တက်မှတ်ပေးခြင်းဖြစ်ပါတယ်။မောင်အောင်တန်းကတမင်ဆွဲထားတာမဟုတ်ဘူးနော်။ဟုတ်ပါတယ်။မဖြုတ်ပြရဲ့ဖက်နှက်ကိုလည်းတည်တည်ချာချာတမင်နင်းလိုက်တာမဟုတ်ပဲ။လမ်းလျှောက်ရင်မလွတ်တာနဲ့အမှတ်တမဲ့ထိမိတယ်လို့မျိုးဖြစ်သွားတာမဟုတ်လား။အဲ့ဒီချိန်စိုးမမမျိုးကထိုင်ရန်ကနေထပြီးတော့မှလှမ်းအောင်လိုက်တယ်။ရုံးတော်ရှေ့ရုံးတော်ရှေ့တရခန့်အကျိုးဆောင်ကကို့တရခန့်ကိုပြန်လန့်မင်းကုန်းနဲ့နမိတ်ပြမင်းကုန်းနဲ့မင်းနေပါတယ်ကျမကောက်ကွက်ပါတယ်ရှင်တရားသူကြီးကခေါင်းငင်းပြတယ်တရခန့်အကျိုးဆောင်ကြီးအနေနဲ့ကို့လူကိုပြန်လန့်မင်းကုန်းမင်းလို့မရဘူးလေတရခန့်အကျိုးဆောင်ကလည်းရုံးတော်ကိုဦးညွှန်လိုက်တယ်ဟုတ်ကဲ့ကျွန်တော်ဒီမင်းကုန်းတွေကိုရုပ်သိမ်းပါတယ်တရခန့်အကျိုးဆောင်ကမအောင်တန်းဘက်ပြန်လှည့်ပြီးတော့မင်းကုန်းအသိပြင်းမိတယ်မအောင်တန်းကမဖြုတ်ပြရဲ့လွယ်အိတ်ကိုတမင်ဆွဲတာလားမော်တော်တဆထိအောင်ထိမိတာလားအဲ့ဒီချိန်မှာလဲစူမမမျိုးကထားရလာပြီရုံးတော်ရှင်ဒါလည်းခုနနမိတ်ပြမိကုန်းကိုမလိမ်တပတ်လောက်ပြီးပြင်မင်းနေတာပါကျမကောက်ကွက်ပါတယ်ရုံးတော်ကတားမြစ်ပေးပါရှင်တရားသူကြီးကလည်းခပ်ပြုံးပြုံးအမွေရနဲ့ခေါင်းကြီးပြပြန်တယ်တရားခန့်အကျိုးဆောင်ကြီးမင်းဦးပြင်မင်းပါကဲမအောင်တန်းတေချာနားထောင်ပြီးဖြစ်ပါမဖြစ်ပြရဲ့လွယ်အုပ်ကိုဘယ်လိုလုပ်မိခဲ့လဲကျွန်တော်သူ့လွယ်အုပ်ကိုမတော်တော်ဆထိအောင်ထိမိတာပါကောင်းပြီမဖြစ်ပြရဲ့ဖက်နှက်ကိုရောဘယ်လိုလုပ်မိခဲ့လဲဟုတ်ကဲ့ဟိုသူ့ဖက်နှက်ကိုကျွန်တော်တမင်နင်းလိုက်တာမဟုတ်ပဲလမ်းလျှောက်ရင်မလွတ်တာနဲ့အမှတ်တမဲ့ထိမိတယ်လို့မျိုးဖြစ်သွားတာပါအဲ့ဒီချိန်စိုးမမမျိုးကမကြည်မနဲ့နဲ့ဆက်ခနဲ့ထားရလိုက်ပြန်တယ်တရားလုံးတစ်ခုလုံးကြားနိုင်အောင်အတန်ကိုမြင်လိုက်တယ်ရုံးလို့ရှင့်တရားခန့်အကျိုးဆောင်ကပထမအချိန်မှာပြန်လည်မေးခွန်းနဲ့မှားရဲမိမိချင်အောင်ဆောက်ပြီးတော့သူ့ဖြည့်စည်ချင်တဲ့စကလုံးလေးကိုတရခဲရဲ့ခေါင်းထဲမှာရသွင်းထားခဲ့ပါတယ်။အခုဒုတိယအချိန်ပြန်မရတဲ့အခါမှာသူကုနာကရသွင်းထားခဲ့တဲ့စကလုံးလေးကိုတိတိချင်နဲ့ပြန်တူးပေါ်ယူနေတာပါ။ဒါကဥရင်နဲ့အညီဝရမ်းမှုစစ်စင်းနဲ့ပြောက်ကွက်ကိုအခွင့်ကောင်းယူပြီးတော့တရားရုံးတော်ရဲ့စီရင်ပိုင်ခွင့်ရန်ရက်ကိုအလွဲသုံးဆောင်ပြုတ်နေတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ရုံးတော်မှာစစ်စင်းမင်းများဖြည့်ဆူချက်တွေပေါ်မှာကျမတရလိုအကျိုးဆောင်နေတဲ့ပြင်းပြင်းထန်ထန်ကန့်ကွက်တဲ့ကြောင်ရုံးတော်ကမှတ်တမ်းတင်ထားပြပါရန်တင်ပြတောင်းဆိုအပ်ပါတယ်ရှင်တရားသူကြီးကလည်းထပ်ဆိုချက်မှတ်တမ်းလိုက်ရင်းနေတဲ့ရှေ့ဘက်စည်းကိုခေါင်းညှပ်လိုက်တယ်ကဲတရားခန့်ဘက်ကထမင်းဖို့ရှိသေးလားမရှိပါဘူးခမမရှိရင်ရုံးတော်ကိုနောက်တစ်ပတ်တနင်္လာနေ့နဲ့ဆယ်နိုင်မှာထမင်းစစ်ဆေးဖို့ရွှေ့ဆိုင်လိုက်တယ်တရားသူကြီးကပျော်ရွှင်နဲ့ထားရလိုက်တယ်နှစ်ဖက်အကျိုးဆောင်များနဲ့တရားရုံးပရိသတ်တွေပါထပ်ရက်ပြီးအယုဒေပြုလိုက်ကြတယ်အဲ့ဒီအမျိုးသမီးရှင့်နေရဘာလို့လဲဗျဘ ਹੁ တရားရုံးရှင့်နေဒေါ်စုံမမမျိုးဆိုတာပေါ့ဘာဖြစ်လို့လဲဗျအော်တော်တော်ထက်ထက်မိမပဲထက်တာတော့မပြောနဲ့တရားဥပဒေလောကမှာဂမ်ဘီယာဆန်တော့ဖြစ်ရဆန်များဆိုပြီးမဂဇင်း channel တွေမှာရင်းနေတဲ့ဂမ်ဘီယာမမဆိုတာသူ့ပဲပေါ့အော်ဒါကြောင့်ကောအဲ့ဒီအမှုမှာတော့တရားခါမှာအောက်တန်းကိုပြစ်မှုထင်ရှားလို့ထောင်နဲ့ချလာချမှတ်ခဲ့တယ်နောက်တမှုကတော့အင်းစင်မျိုးနဲ့တရားရုံးမှာဖြစ်ပြီးစိုးမမမျိုးလိုက်ရတဲ့အမှုတွေကများသောအဖြစ်ယောက်ျားလေးဘက်ကမတရားမှုတာဝန်ပြည့်မှုတွေကြောင့်မိန်းကလေးဘက်ကနင့်နာခဲ့ရတဲ့အမှုမျိုးတွေဖြစ်ပါတယ်စိုးမမမျိုးကိုယ်တိုင်ကလည်းကိုတူးကိုချုံလို့တဲ့မိန်းမမျိုးဖြစ်ပြီးတော့တော်ယုံတယုံယောက်ျားတွေကိုအထင်မကြီးတတ်တဲ့စိတ်တွေကကိန်းအောင်နေပြီးအဲ့ဒီခံစားချက်တွေနဲ့ရောပြောနေတဲ့စိုးမမမျိုးရဲ့တရားခွင်ကပြန်လည်မျိုးကုန်နေဟာကိုယ်တိုင်ခံစားနေရသူပေါ်မှာလှုပ်ရှားတက်ဝင်နေပြီးပြင်းပြင်းထန်ထန်ရှိလာတယ်အရင်ကဘုဒ္ဓထောင်မြို့နဲ့တရားရုံးမှာလည်းအမှုတမှုလှပ်ပေးခဲ့ရသေးတယ်။အမှုမှာယောက်ျားလေးကမင်းကလေးကိုလက်ထပ်ယူပါမယ်လို့အယုံသိပြီးတော့ကာမကိုရယူခဲ့ပြီးမင်းကလေးမှာကိုဝင်ရှိလာတော့ယောက်ျားလေးကလက်ထပ်ယူဖို့ငြင်းဆန်တာကြောင့်ရဇသက်ကြီးဥပဒေပုံမှာ400ခုလင်းလည်မှုနဲ့တရားဆွဲဆိုခဲ့ရတဲ့အမှုဖြစ်ပါတယ်။အဲ့ဒီအမှုကိုကျင့်လဲပုရိသယောက်ျားတွေရဲ့ဂရိတ္တစာပြောက်ကွက်မှုတာဝန်ပြောက်ကွက်မှုတွေနဲ့အနှဲတဲ့မိမသားတွေကိုသွေးဆောင်လှည့်ပြပြီးဖြစ်စီခဲ့တဲ့လူမဆိုင်တဲ့အပြုတ်မှုတွေဆိုတာပေါ်လွှဲထင်ရှားခဲ့တယ်။ဒါကြောင့်မို့လို့လဲစုမမမျိုးရဲ့မိမမှန်တော့ကိုပုံမသွေးတက်စီပြီးတော့ယောက်ျားတွေပေါ်အထင်မြင်သေးမှုတွေရာလဲပို့ပြီးတော့မှတိုးပွားလာခဲ့တယ်။အဲ့ဒီအမှုမှာလဲပြင်းမှုထင်ရှားလို့တရားခန်းကိုထောင်နဲ့တနစ်ချမှတ်ခဲ့တယ်။အခုအင်းစိန်မျိုးနဲ့တရားရုံးမှာလိုက်ပါဆောင်ရွက်ခဲ့ရတဲ့အမှုကလည်းခက်ဆန်းဆန်းပဲဖြစ်နေတယ်။အမှုကမောင်မြကြိုင်နဲ့မဆန်းဆန်းမြင့်တို့မှာတမိရေးစားတွေဖြစ်ပြီးတော့နှစ်ဦးသဘောတူခိုးရလာပြေးကြတယ်။တနေရာမှာနှစ်ပတ်လောက်ပေါင်းသိနေထိုင်ခဲ့ပြီးတော့တနေ့မှာတော့မောင်မြကြိုင်ပြန်မလာတော့ပဲပျောက်သွားတယ်။မဆန်းဆန်းမြကစုံစမ်းကြည့်လိုက်တော့
မောင်မြတ်ချင်ရသူ့ရဲ့မိမရဲ့စိတ်တဲရောက်နေပြီနေထိုင်နေမောင်မြတ်ချင်ရပညာလည်းမစုံအလောက်ကိုင်းကလည်းမရှိပဲမိမခုပြင်းမိခဲ့တော့ရက်တက်ပတ်နှစ်ပတ်လောက်ကြာမှာပါလာတဲ့ငွေကြေးပစ္စည်းတွေကုန်သွားပြီစားဝတ်နေရေးဆင်းရဲမှုတန်ကိုမခံနိုင်တော့မဆန်းဆန်းမြင့်ကိုဆုံးမပြတ်သွားခဲ့ကြောင်းသိရတယ်မဆန်းဆန်းမြင့်ကလည်းသူ့မကိုလင်မယားဖြစ်ခိုးယူပေါင်းသိပြီးမှဆုတ်ခွာသွားမှုပေါ်မကျေနပ်လို့ရက်သက်သက်ကြီးဥပဒေပုံမှန်493နဲ့တရားဆွဲဆိုခဲ့တယ်။အဲ့ဒီပုံမှန်493ရဲ့သဘောအရယောက်ျားတစ်ယောက်ကကိုနဲ့တရားဝင်လက်မထက်ရသေးတဲ့မိန်းကလေးတစ်ယောက်ကိုတရားဝင်လက်ထပ်ပြီးတယ်လို့လှည့်ပြားယုံကြည်စေပြီးတော့မှကာမကိုရယူခြင်းကိစ္စမျိုးဖြစ်နေတယ်။အခုမှကလည်းအဲ့ဒီအမှုတွေလို့ထိမ်းမြလက်ထပ်ယူရမယ်လို့အယုံသိလှည့်ပြားပြီးတော့ကာမကိုရယူခြင်းမဟုတ်ဘူး။အဲ့ဒီမိမကိုယူလဲယူခဲ့တယ်။ပေါင်းလဲပေါင်းသိမ်းခဲ့တယ်။ဒါပေမဲ့ပေါင်းသိမ်းပြီးမှဆုတ်ခွာသွားခဲ့ခြင်းဖြစ်တယ်။ဒီမှုမှာတော့စုမမမျိုးကမောင်မြချန်ကိုဇွတ်တက်တိနေတဲ့ယောက်ျားတယောက်ဖြစ်ပြက်တင်ရှုံချပြီးမတရားဆွမြစ်ခဲ့တဲ့အချက်ကိုပြန်လည်မျိုးကုန်းနေနဲ့ပေါ်လွင်ထင်ရှားအောင်မျိုးကုန်းထုတ်ထုတ်နဲ့နိုင်ခဲ့တဲ့ပြင်ယောက်ျားတို့ကိုနှိမ့်ချတဲ့တာဒကာတစ်ခုကိုလည်းတင်ပြနိုင်ခဲ့သေးတယ်။ဒီမှာမောင်မြချန်မင်းကမဟုတ်တဲ့ဇက်တော်တွေကတင်ကိုရလူလီကြောင့်ကြားဖို့မှာပေါ့။ဟွန်းကျွန်တော်မကြားဘူးပါဘူး။အော်ဟုတ်လား။ဒါဆိုလဲကြားဖို့ကပြောပြရမှာပေါ့ကွာ။မတိလာပြီကတိမ်ငုံဆိုရလူလင်ဟာတက္ကသူပြီကဒီသာပေါမခစီကနဲ့ပညာဆုံးလို့ပြန်တဲ့ခါမှာဆရာကြီးကအရွယ်ရောက်နေပြီဖြစ်တဲ့သူ့တမီးနဲ့ထင်ရှားပေးစားလိုက်တယ်တဲ့တိမ်ကိုရလူလင်ကဖုံးမရှိတဲ့ယောက်ျားဖြစ်ပြီးဒီသာပေါမခဆရာကြီးရဲ့တမီးတော်ကတော့ဖုံးရှိတဲ့မိန်းမဖြစ်တယ်တဲ့ညအချိန်မှာတိမ်ကိုရလူလင်ကသူတို့တမီးရောက်လာရင်ဖုံးမရှိတဲ့အတွက်အဲ့ရကစီမံမှာမြင်မှအိတ်လိမ့်ရှိတယ်တဲ့မတိလာပြီအပြန်လမ်းမှာတော့သူတို့တမီးကတဖန်ဒီစားကြလို့တက်ခုနေတော့တန်ကိုတို့ရလူလင်ကတဖန်းပင်ရင်အောင်မှာစူးရရံပြီးကိုလုံးယုံပြသွားတယ်တဲ့။ကဲမောင်မြချိုင်မင်းကကြားဖို့မိမဟုတ်လား။ဟုတ်ကဲ့။အဲ့ဒီတန်ကိုတို့ရလူလင်ကဘယ်သူနဲ့တူတယ်လဲ။ကျွန်တော်မသိပါဘူးခမ ्या ။ဘာလို့မသိချင်ရောင်ဆောင်နေရတာလဲ။သူများသားသမီးကိုခိုးယူပေါင်းသိမ်းပြီးတော့ရှာဖွေမကျွေးနိုင်တဲ့မင်းလိုတရေပေါ်ကြောင့်ပြီးဇွဲတက်တဲ့မရှိတဲ့ယောက်ျားနဲ့တူတော့ပေါ့ကွာမဟုတ်ဘူးလား။မောင်မြချိုင်ကမဖြေဘူး။စုံမမမျိုးကလည်းဆက်မိတယ်။အဲ့ဒါဘာဖြစ်လို့လဲဆိုတာကောသိရလားကျွန်တော်မသိပါဘူးခမ ्या အေးမဆန်းဆန်းမြင့်တော့ဖုံးကန်ရှိတဲ့မိမတွေကိုမင်းတို့လိုဖုံးကန်မရှိတဲ့ယောက်ျားတွေကမပေါင်းရဲလို့ကိုလုံးရုံထွက်ပြေးသွားရတာပေါ့ကွာနားလဲလားစုံမမမျိုးကအနေနဲ့အတန်မြင့်ပြီးပြောလိုက်တယ်ဆိုပေမဲ့မောင်မကျိုင်ကတော့ဘာမှမပြောဘဲညှိနေတယ်အဲ့ဒီချိန်မှာပဲတရခန့်အကျိုးဆောင်ကရုတ်တရက်ထိုက်ရလာပြီရုံးတော့ခမ ्या တရလိုအကျိုးဆောင်ကကျွန်တော်အမှုတရဲ့ဂုံတိတ်ကတစ်ခုတည်းမကဘူးယောက်ျားတွေဆိုတဲ့ဘဟုဘုတ်ကိန်းကိုတောင်းပြီးတော့ကျွန်တော်တို့ယောက်ျားသားတွေအားလုံးကိုပုတ်ခတ်နေပါတယ်။တားမြစ်ပြပါခင်ဗျ။စုမမမျိုးကလည်းတရားသူကြီးဘက်ကိုဥညွန့်ပြီးတော့ရုံးတော်ရှင်ကျမယောက်ျားသားအားလုံးကိုပြောပြရမှာမဟုတ်ပါဘူး။တင်ကိုယ်သူရလူလင်လို့ဖုတ်ခတ်မရှိတဲ့မောင်မြထိုင်တို့လောယောက်ျားတွေကိုပဲစွလို့တာဖြစ်ပါတယ်။ရုံးတော်ခင်ဗျ။ဒါတက်တက်သူအခုမှပြင်ပြောနေတာပါ။သူပထမပြောတော့ကဒီလိုမဟုတ်ပါဘူး။ရုံးတော်ရှင်ရှိဘက်စီရဲ့မှတ်တမ်းကိုကြည့်ရင်သိနိုင်ပါတယ်။ကျမဖုံးကံမရှိတဲ့ယောက်ျားတွေကိုသာပြောတာပါ။ယောက်ျားအားလုံးကိုတင်ကြုံပြီးဖယ်ကြောရပါမလဲရှင်။ကဲကဲကဲအကျိုးဆောင်အချင်းချင်းညှင်းခုန်နေကြမလို့။ရုံးတော်ကမှတ်တမ်းတင်ထားပါတယ်။ကဲတရလိုဘက်ကမင်းစရာရှိသေးလား။မရှိတော့ပါဘူးရှင်။တရခံဘက်ကရောမရှိပါဘူးခမ ्या ။ကောင်းပြီ။ဒါဆိုရုံးတော်ကိုလမ်းမဲ့ဘက်ကြာတာပရင်းနေထိရွှေ့ဆားလိုက်မယ်။တရားသူကြီးကတရခွင့်ရုံးဘော်ကဆင်းသွားတော့တရလူတရကနှစ်ဖက်အကျိုးဆောင်တွေနဲ့ပရိသတ်တွေမတက်ထရပြီးအယူသည်ပြုလိုက်တယ်။ဒီအမှုပြီးမှတော့တရခန့်ဗောမြကျန်ကိုပြစ်မှုထင်ရှားလို့ထောင်တန်းတနေနဲ့ဒဏ်ဝင်900ချမှတ်ခဲ့တယ်။စိုးမမမျိုးလိုက်ဖာဆောင်ရွက်ခဲ့ရတဲ့တာအုပ်ကလပါမျိုးနဲ့တရားရုံးကအမှုတစ်ခုကတော့ဥပဒေအကြောင်းကြီးကပြဿနာတစ်ခုနဲ့ရင်ဆိုင်ပြစ်ကြုံခဲ့ရတဲ့ပြင်စိုးမမမျိုးကိုယ်တိုင်ပါဝင်အမျိုးသမီးတွေထံအထူးသင်ခန်းစာယူပွဲဖြစ်ခဲ့ရတယ်။အဲ့ဒီအမှုမှာတော့ဒေါက်တာစုံညုံကိုခေါ်တဲ့လူကလက်ရှိတရားဝင်ဇနီးရှိနေပါလဲနဲ့လူပြိုလူလို့ဟန်ဆောင်ပြီးမတ်တည်ရေးဆိုတဲ့သူကိုဗကိုးတရားရုံးမှာလက်ထပ်မင်္ဂလာပြုခဲ့တယ်။အဲ့လိုလက်ထပ်နေတဲ့ချိန်ဒေါက်တာစုံညံကသူ့ကိုယ်သူဗုဒ္ဓဘာသာကိုးကွယ်သူဖြစ်ကြောင်းလက်ထပ်မင်္ဂလာပြုချက်မှာထပ်သွေးကြေညာခဲ့တယ်။အဲ့ဒီနောက်မှာတော့ရန်ကုန်မြို့တောင်ဩကလာပါမြို့နယ်မှာအိမ်ငှားနေထိုင်ပြီးဒေါက်တာစုံညံမှာမြေကြီးရှိကြောင်းကြားသိရတယ်။အဲ့ဒီချိန်မတ်တည်ရေးမှာစတက်လာတာယောက်ျားကလေးတယောက်ရှိနေပြီးတော့ဒေါက်တာစုံညံကသူ့ပြင်နောက်ထပ်မိမတွေထောက်တဲ့အကြောင်းကြားသိရတော့မပေါင်းသိနိုင်တော့ဘူးဆိုပြီးကွာရှင်းပေးဖို့လျှောက်ထားခဲ့တယ်။ဒီအမှုကိုတောက်ကလာပါမြို့နယ်တရားရုံးကရဇတ်တက်ကြီးဥပဒေပုံမှန်495ရလက်ခံစစ်ဆေးခဲ့တဲ့အခါမှာ
ဆုံးမမမျိုးကနင်းနာသူအမျိုးသမီးမတည့်ရဲ့အကျိုးဆောင်ရှင်နေတဲ့လိုက်ပါဆောင်ရွက်ခဲ့ရတယ်။ရဇတ်တကြီးပုံမှန်495ရာယောက်ျားတယောက်ဟာမရအသက်ရှင်နေပါလဲနဲ့နောက်ထပ်အိမ်အောင်ပြူခြင်းကအတင်မဖြစ်တဲ့ကိစ္စမျိုးဖြစ်ပြီးနောက်ထပ်ထိမ်းပြားသူကိုလည်းအထက်ကထိမ်းပြားခြင်းအကြောင်းကိုထိန်ချင်ရင်တော့ပြင်းမှုကျူးလွန်သူကိုထောင်နဲ့ဆယ်နှစ်တိချမှတ်ရတဲ့ပြင်ငွေတန်လည်းချမှတ်နိုင်ကြောင်းပြတတ်ထားတယ်။ဆုံးမမမျိုးဟာပင်ကောဟာတော်ရုံယောက်ျားတွေပေါ်မှာယုံကြည်သူမရှိတတ်သူဖြစ်လို့အခုမှမှာမင်းကလေးတွေကိုလိန်ညာလှက်ပြပြီးတယောက်ပြီးတယောက်ခြေတော်တင်ဖြတ်စည်းနေတဲ့သူယောက်ျားတယောက်ကိုအထင်ကြီးတွေးလိုက်ရတဲ့အခါမှာယောက်ျားတွေပေါ်မုန်းတိယူရှာတဲ့စိတ်ကတဖွာဖွာပေါ်ပေါက်လာခဲ့တယ်။အဲ့ဒီလိုဆုံးမမမျိုးရဲ့မူလအခြေခံစိတ်ဓာတ်နဲ့သူ့ရဲ့အမှုတဲ့မတည့်ရတဲ့အနိုင်ရလို့တဲ့ရှင့်နေစိတ်တက်တို့ပေါင်းဆက်ပြီးပြန်လည်မင်းကိုနေတဲ့တိုက်ဆက်စင်လိုက်တဲ့အခါမှာအနာပေါ်ဒုကြသလိုနာသာခန့်ခန့်အမျက်ထွက်ခဲ့ရပါတော့တယ်။ဒေါက်တာမှာအရင်အိမ်အောင်ရှိလျက်နဲ့ထိန်ချမ်းပြီးတော့မတည့်ယူကိုဘာလို့ထည့်ယူခဲ့ရလဲ။ဒါကျွန်တော်ကိုယူကိုဒါကိစ္စပါရှင်းနေချင်း။ရှင်နှမချင်းစာနာဖို့ကောင်းပါတယ်။ရှင်မနှမမရှိဘူးလား။ကျွန်တော်ကတူးတဲတော့သားလေ။ဩဒါဖြင့်ရှင်မအမေရောရှိမှာပေါ့။ရှင်နေချင်းမှာလည်းအမေရှိတာပါပဲ။ကျွန်တော်တို့ဒီအမှုကိစ္စမှာအမေတွေဆွဲမထည့်ကောင်းမထင်နဲ့ဗျ။ဆိုမမပြောနှုတ်ဆွအာပြီးတော့မှမျက်လုံးတွေဝိုင်းသွားတယ်။တော်တော်လားတဲ့ငနေပါလားဒီလိုအမှုကိစ္စမျိုးဘယ်နှချိန်ကြုံခဲ့ပြီလဲမသိတရားရုံးအတွေ့အကြုံအတော်ကြီးချက်နေတဲ့ပုံရတယ်ထားပါတော့ရှင်ဒေါက်တာအနေနဲ့အရင်အိမ်အောင်ရှိနေတယ်ဆိုပေမဲ့ကျမအမှုတဲ့မတ်တရီကိုတရားဝင်လက်ထပ်ထိန်းထားခဲ့ပြီပဲအဲ့ဒါတော့ဘာလို့နောက်ထပ်မိမတွေထပ်ယူခဲ့သေးရလဲခုနကဖြေခဲ့ပြီးပါပြီကောလားဗျာဒါကျွန်တော်ရဲ့ကိုရင်းကိုယ်တာကိစ္စပါလို့ကောင်းပါပြီရှင်ရှင်ဒီလိုပုံစံမျိုးဖြစ်နေလို့တော့မရဘူးရှင်ရကိုရကိုဒါဆိုတော့ကိုရုံးတော်ကနားလည်အောင်ရှင်းပြပေးပါဒေါက်တာဆွန်ညုံကမကြည်လန့်တဲ့မျက်နှာနဲ့တရားသူကြီးကိုလှမ်းကြည့်တယ်တရားသူကြီးရဲ့တောက်ပြောက်ဆူရှတဲ့မျက်လုံးကြီးကြောင့်ကျဲမျက်စိကိုပြောင်းကြည့်လိုက်တယ်ခဏနေတော့ဆိုမမမျိုးကိုမျက်လုံးလှမ်းကြည့်ပြီးကျွန်တော်မတ်တိန်နဲ့လက်ထပ်မင်္ဂလာပြုလာမှာကျွန်တော်ဟာဗုဒ္ဓဘာသာကိုးကွယ်သူဖြစ်တယ်လို့အတင်းလေးကြေညာခဲ့ရပါဗျာရှင်ဘာကိုဆုလို့လာလဲကျွန်တော်တို့လိုဗုဒ္ဓဘာသာမြန်မာတယောက်နေနဲ့နောက်ထပ်တရားဝင်အိမ်တော်ပြုတ်ခွင့်ရှိရမဟုတ်လား။ဩတဲဟုတ်ပါလား။ဒါကြောင့်ဥပဒေကိုအကာအကွယ်ယူပြီးတော့မင်းရဲ့ငယ်တွေတရားဝင်တရားယူနေတာကိုရှင့်။ဒီမှာရှင့်နေကြီး။မြမဒလိထုံတဲ့ဥပဒေမှာမင်းငယ်ဆိုတာမရှိဘူးလေ။နောက်အိမ်တော်ကိုမင်းရဲ့ပြိုင်ဒါမှမဟုတ်ဒုတိယမယားတတိယမယားစတုတ္ထမယားဆိုတော့မှခေါ်ဝေါ်ရမယ်လို့ဥပဒေရတရားဝင်ပြန်နှံ့ထားတယ်မဟုတ်လား။ကြည့်စမ်းတကယ်လို့ပဲ။မိချောင်းသားတက်စိုးမန်းကနေရှင်နေထက်တော့ရှာတတောင်းလို့ရှေ့ထွက်နေပါရောလား။အိုးရှင်ကမိမတွေကိုတယောက်ပြီးတယောက်ခြေတော်တွေနဲ့ပညာမတည်ကျွမ်းကျင်လို့မကဘူး။ဥပဒေကိုပါအယုတ်ဆိုးအကြီးတားဖြတ်စည်းနေတဲ့တတ်တော်ပါလား။အဲ့ဒီချိန်တရားခံရှင်နေကြီးရုတ်တရက်ထားရလိုက်တယ်။ရုံးတော်ခမတရားလို့ရှင်နေကြီးကကျွန်တော်အမှုတရဲ့ဂုဏ်တိတ်ခါကိုထိခိုက်အောင်တင်ပြတဲ့စကားတွေတုံ့လို့နေပါတယ်။တားမြစ်ပေးပါ။ဘာရှင်ဂုဏ်တိတ်ခါဟုတ်လား။ဒီလိုလူမျိုးမှာဂုဏ်တိတ်ခါဆိုတာရှိသေးလို့လား။ရှင်နေကြီးပဲစဉ်းစားကြည့်စမ်းပါဦးမရှိတော့တဲ့ဂုံတိတ်ခါကိုကျမကဘယ်နဲ့လို့ချလို့ရမှာတော့ကြံကြံပါပါရှင်ပြီးတော့ရှစ်တရခံပြောဆိုနေပုံကရုံးတော်ကိုမထီမတ်မပြုံးဝင်နဲ့တရားဆွဲလို့ရနေပြီရှင်နားလည်ရဲ့လားအဲ့ဒီချိန်မှာပဲတရားသူကြီးကသူ့ရဲ့လက်ကန်တုံးနဲ့ဇပွဲကိုနှစ်ချက်ဆင့်ထုတ်လိုက်တယ်ဒါတရခွင်ခမည်းတော်စကန္နာလူနဲ့နေမှာမဟုတ်ဘူးမင်းစရာမရှိတော့ရင်ယုံချင်းပေးလိုက်မယ်တရားသူကြီးကယုံချင်းပေးပြီးတော့မှတရခွင်ပေါ်ကနေမကျင်မနဲ့နဲ့ဆင်းသွားတယ်အဲ့ဒီအမှုကနောက်ဆုံးတော့မျိုးနယ်တရားရုံးကဒေါက်တာစွန်ညို့ပေါ်ပြစ်မှုထင်ရှားလို့ထောင်နဲ့သုံးနဲ့ချမှတ်ခဲ့တဲ့ခါမှာဒေါက်တာစွန်ညို့ကမကျင်တဲ့တာကြောင့်ရန်ကုန်တိုင်းတရားရုံးကိုအယူခံတင်ခဲ့တယ်ရန်ကုန်တိုင်းတရားရုံးကလည်းမူလအာယုံအမိတ်တိုင်းမှာအတည်ပြုခဲ့တော့ဒေါက်တာစွန်ညို့လက်မလျှော့ဘဲနဲ့တရားရုံးချုပ်ထိပြင်ဆင်မှုလျှောက်ထားခဲ့တယ်တရားရုံးကအဲ့ဒီအမှုကိုသုံးသတ်တဲ့ခါမှာဒေါက်တာစွန်ညို့ဟာမရေကြီးရှိစေကောင်းမှုမြန်မာဗုဒ္ဓဘာသာဝင်ဖြစ်တဲ့လျောက်နောက်ထပ်တရားဝင်အိမ်တော်ပြုတ်လိုက်ကြောင်းမတ္တိရာတရားဝင်စနစ်အဖြစ်သို့ရောက်ရှိပြီးသူဖြစ်ကြောင်းယူဆပြီးတော့ဒေါက်တာစွန်ညွတ်ဟာရဇသက်ကြီးပုံမှန်495ပြရန်ချက်ပါပြစ်မှုကျူးလွန်နိုင်မည်မဟုတ်လို့မူလယုံနဲ့အယူခံယုံတို့ကနေချမှတ်တဲ့အမိန့်နဲ့ပြစ်ဒဏ်ကိုပယ်ဖြတ်ပြီးတော့ဒေါက်တာစွန်ညွတ်ကိုအမှုကနေတရားသေးလွတ်လပ်ကြောင်းတွေ့ရှိရတယ်။ဒီနေရာမှာအမှုမှန်ဖြစ်ပါလက်ဒေါက်တာစွန်ညွတ်ဘာကြောင့်တရားသေးလွတ်သွားလဲဆိုတာကိုစဉ်းစားရမှာ။ရဇသက်ကြီးပုံမှန်495အထိပယ်ဖွင့်ချက်မှာတော့နောက်ထပ်အိမ်အောင်ပြုခြင်းအတိမဖြစ်သေးသောကိစ္စမျိုးနိုင်ဆိုတဲ့ဇကားရပါရှိနေတော့အဲ့ဒီဇကားရရနောက်ထပ်အိမ်အောင်ပြုခြင်းကို
Ati mampir kau mampir do. Kau yang pada awal ni dah dapat sahni le. Mia jisih le ne. Nau tadi awal ayah nak jual kunci le. Mima pula pada awal ni ne. Di bawah liar kau sangat aku. Jono mian nak cincau. Rata sonyo hati yang dilu tua yang cipta le. Raja mulu le di muka. Ayam le ayam le. Mengli le dua. Bawa tengah sah adu yuda bu. Mima topi ala cipta teh suri. So mama mian dia adu awak kain kain le. So mama mian dia. Ariya Padre, Korang Sawyer Mapim and Amo Yongjin is Supo Jalo, a lobby near the job. Okay, Mang Yun Siga Yala get it. Mena say on a data winter. Tama Shabo no Puyao may, but they say on Kisago. The cana mimi papa mini get it. Then eat Yasin with you Nichata, Piashako, Police Abbey. Pay daughter, your pattern is a below. A pure water chamber. A lot to send a medical jar and look at it. A matemaro. Go to Jima and Najit Oga. ตู้สีเปลี่ยนวันหลังนี่เราก็ตุยอะไรอะไรเงาตัวยันเราตีก็เมื่อเช้าวันปุ่นลุกเช่นนี้เลยสบายไหมไม่ใช่ล่ะเว้ยข้าก็นั่งทับเช่นนี้ไปเราตีบ่มาเลยนายยังขับยาบยาตะกุกันนี่เลยกูขานาจีมาเว้ยไม่ใช่จีเรียบารุอามีเรียเลยอู้ดังลุกเช้ากันเลยจังตุยอะไรบางเงาเลยสบายยุติเส้นสายลุ่มยาวอะไรเงาเอาจีเรียงเงาจีดีกว่าตู้มาสีกูเปลี่ยนเงาทุ่งใส่ลาบีตู้มาเย็นนั่นเป็นกูเชิดเรียนเงาโคจีเรียกมา ตัวมาลีเร็วแต่แล้วเลยมีปากอะไรเงาเอาจี้อะตัวมาโกมาบ้ามีอะไรอันนี้ต้องชิดตัวไปตังโก้เลยจะเล่นเล่นวันนี้ไปหรอตังจะมาอยู่โค้ดเดียวมีองศาหนึ่งเดียร์คู่ยาวมาเงาเอาจี้อะข้างในเนี่ยเปลี่ยนวันลาไปหรอตัวมาโก้เลือกชาเลยเด็กค่ะสมมติมาอยู่อันนั้นจะเอาให้ไรเด้ตัวเองเอาแต่จะตัวเป็นมาอันนี้เลยจิมมี่ร้องเล่นดูตัวเลยจิมมี่อะเล่นดูไรตัวมาตัวเองแม่แม่ในจังที่ตัวเลยจิมมี่อะ ยิ่งไม่ต้องคอยตายไปนะไอ้แม่จังก็ไม่ได้ตัวอะไรงั้นเอาจีจีตัวไปแล้วลดชาเลยลูกโอเคเลยจังก็เปียกๆเลยจีมีอ่ะแต่จะเส้นสายไปหรอกงั้นดูมาจีฮะหรอลูกวิ่งเล่นเนี่ยขี้เสียจีดูตัวเลยไม่เท่าไหร่ก็เองสมมติมาอยู่อ่ะเมื่อลงเลยจังไม่ยุติเองมันเปียกนับเสียตัวเลยถ้าจะมุ่งลงเลยไอ้อาการนี่ทับไปพี่อาจารย์สอนเอาไปอันใดเลยมาต้องคอยเต้นท่าเลยชูมือเท่าอยู่เลยเด้ ชูมือเนี่ยเจนอยู่เปล่าก็ไม่อยากเอามาทำจริงเลยเด้เจนอยู่เปล่าบอกมาชีวิตในท่าเรือซาลอนเนี่ยเชี่ยวสารลาบีอ่ะส่วนใหญ่ต้องคุยเรื่องเพื่อเด็กสาวเนี่ยเล่นเงินลงลายเด้เช่นกันละอาเจเนี่ยพ่อแม่สอนเลสเซกันเพื่อทำลายกิจวิพีโลแต่ชูสาวเนี่ยก็เพื่อจะตามมีอะไรบ้างสมมติมาอยู่ว่าเจนอยู่เปล่าก็ไม่อยากเนี่ยพูดวิ่งนี่ก็อังตุจริงเลยเด้จ้าจ้าจีอุตุรอยตาต้องยังสีตาต้องยังกันเนี่ยทำไมปอบวาลาเรียนมีเรียนเนี่ย นี่เด็ดที่มีน้ำมันนี่เลยสาริโก้สนิทจะใจทุ่งท่าเราก็ตุยอะไรสมมติมาอยู่ว่าพ่อปู่อุตุรอยมีเพื่อไปโมโอซีร่างก็เลสเซนกาลาตุเพื่อไปเลยทุเรียมีเพื่อแต่ตอนยานาสาริโก้ตอนยิ่งเชิงอะไรมันน่าซีร่างก็มีอุตส่าห์ลิซาแต่งเทนต์ท่านในเกตุเพื่อเดสมมติมาอยู่ว่าแต่เดียวมีตัวตุมาตีซีร่างก็เลสเซนกันแต่สังลาตุยเสียงก็จีไรเดียกมาตุมาเอ็นโอกาสเนี่ยอเมริกาทัชจ้าด้วย แต่ที่อาไม่เชื่อตัวนี้เลยสักก้าจีมีแม่สาวเลยตัวเราเวลาเขาตีเราเลยจีนอยู่เปล่าปมมาเยี่ยทาร์เลยสักก้าทว่าตัวจะลองไปยังกว่าไม่ตัววิ่งมีโอชิมีเนี่ยตามมันสู้บ้าละตั้งใจอันมีชีเจ้าก็พกเขาอันยังฮิโรกาจิอาเอ็นเซนซาวาจิโกอเวบีเกคันิสันเนี่ยทักว่าอะไรจริงอ่ะหรอมันน่าเชื่อไหนสังอาเว็บพี่ป่าเลยสมมติมาเมื่อเนี่ยกูจะเสียอะไรก็ให้ชิมันคนนั้นงานเนี่ยเช่ามาไล่ปลาเกเร สร้างอุบัติเหตุจากมอเตอร์ไซค์ลงการท่าทางเนี่ยอาตาซีเมียสามีมีเอ็มยานาสิโกเปลี่ยนเวลาเลยเอซ่าเทลินูเอจ่าสมมติมาอยู่ว่าตัวมาเอ็มพิการมาดีกว่าก็เสียไปเลยเด้แต่ภาวะเลยเปลี่ยนว่าชูชาคุณยาร์คือเชื่อทั้งหลายแล้วก็รอสมมติมาอยู่ในใจมีตัวคนใจอะไรเนซ่าดูว่าอมุดเวรีเนี่ยคงแต่เนี่ยอาเจ้าข้างงานงูใช่แต่เนี่ยรอดแต่เนี่ยไอ้เด็กชายอย่างนี้กันเนี่ยคือจะขนาดกินแล้วคุณยาร์บีมีมีพ่อ
အနာရောဂါနဲ့တည်ရှင်းတရားတို့ကနေရှောင်လဲလို့မရနိုင်ဘူး။ဒေါ်ညာနာစာရီစီမှာလဲမနာစေးတော့ရှိလို့အနာပြယောဂါကိရှင်းနိုင်ခဲ့တယ်ဆိုပေမဲ့အိုမင်းကြီးရောချင်းနဲ့တည်ရှင်းတရားတို့ကိုမဟန့်တားနိုင်ခဲ့ဘူး။အခုဒေါ်သူစာရှိကရောမတည်စေးအောင်လက်ဝဲရှိနေသူဖြစ်တော့ဘလောက်ပဲအိုမင်းမဆန့်ဖြစ်လို့အနာရောဂါထူပြောနေပါစေ။အသက်ကတော့ရှင်နေဦးမှာအမှန်ပဲ။ဒါကြောင့်မို့လို့လဲစိုးမမမျိုးအနေနဲ့ဒေါ်သူစာရှိကိုလူကိုယ်တိုင်ဓာတ်ရတွေ့နိုင်လိမ့်မယ်လို့မျှော်လင့်နေမိတယ်။တန်းကျယ်ဟီနိုကားကြီးကရန်ကုန်ပြည်လမ်းမှာခြေတိုင်တမြို့ဝင်တမြို့ထွက်နဲ့အချိန်နဲ့တပြေးညီမောင်းနေလာတယ်။ကားပေါ်မှာလည်းခီးတဲ့အများစုကငှက်ပြီးတော့မှလိုက်ပါလာကြတယ်။ဒီခီးစဉ်ကိုသွားလာနေကြကုန်တယ်တွေဖြစ်လာတယ်။ကားတစီလုံးရဲ့ထိုင်ကုန်အောက်တင်မှာလည်းမပြေငှက်ချောက်အဲ့ဒီနဲ့ဖြစ်ကျက်နေတယ်။များသောအားဖြင့်မကွေးရင်နဲ့ချောင်မြို့တွေကိုသွားကြတဲ့သူတွေဖြစ်ပြီးပခောက်ကူကနဲ့တဆက်ချင်းပြည်နယ်ကိုခီးဆက်မဲ့သူတွေကသူတို့နှစ်ယောက်ထဲပဲပါတယ်။ကဲမမမင်းလာကိုရောက်ပြီးတဲ့ထမင်းစားကြမယ်။ကုကျော်စရာရဲ့အတန်ကြောင့်စိုးမမမျိုးနာယူကိုကြည့်မိလိုက်တော့နေ့လယ်12နာရီခွဲနေပြီ။ကားအောက်ကိုဆင်းပြီးတော့ထမင်းဆိုင်အနောက်ဘက်မှာကိုလက်တောက်တယ်ပြီးစက်သားဟင်းနဲ့ထမင်းမှလိုက်တယ်။ထမင်းဆိုင်ကအတော်တန်ကျဝင်ပြီးကားပေါ်ပါလာတဲ့ခီးတဲ့တွေအားလုံးစားနာလောက်တဲ့နေရာထိုင်ခွင်းတွေကိုစီစဉ်ပေးတယ်။ဆိုင်နီးမှလည်းတခြားထမင်းဆိုင်နဲ့ဆိုင်၃ဆိုင်လောက်ရှိတယ်။အဲ့ဒီဆိုင်တွေကတော့စားသုံးသူမရှိတဲ့လောက်ဖြစ်နေတယ်။မိမိတို့တန်းချေဟီနိုကားကြီးရက်လိုက်တော့ဒီဆိုင်မှာစားသုံးသူတွေနဲ့စီကားနေတယ်။အဲ့ဒီအချိန်မှာပဲပြည်ဘက်ကနေလာနေတဲ့ဟီနိုကားကြီးတစီးကလည်းဘင်းနာကဆိုင်မှာထိုးရက်လိုက်တယ်။စောစောက6တိ6ချက်ဖြစ်နေတဲ့ထမင်းဆိုင်ကချက်ချင်းလက်ငင်းစားသုံးသူတွေနဲ့ပြားပတ်ခမ်းများအသက်ဝင်လှုပ်ရှားသွားတယ်။အော်သူ့ကားဆရာမင်းနဲ့သူ့ထမင်းဆိုင်အဆက်နဲ့ပြီဟုတ်။ကားဆရာအဖွဲ့အတွက်ထမင်းဝိုင်းကိုတော့အထူးဟင်းလျာတွေနဲ့အခမဲ့ကျွေးမွေးတယ်လို့သိရတယ်။အပြန်လန်ကျေးဇူးပြုတဲ့သဘောပေါ့။ကဲခီးတဲ့တွေကားပေါ်တက်ကြပါမင်းလာထမင်းဆိုင်မှာတနိုင်လောက်ရင်တာပြီကားစပယ်ယာကလှုပ်ဆုံလိုက်တယ်ရန်ကုန်ပခောက်ကူဟီနိုကားကြီးကရန်ကုန်ကထွက်လာတဲ့အချိန်တုန်းကမရောပဲနဲ့ပေါင်းတဲ့ရွှေတောင်ပြည်မြို့မှာခဏရင်တာပြီခီးတဲ့တွေအတင်းချလှုပ်ပြီးတော့ညနေစာစားဖို့အတွက်ရန်သားပြန်တယ်ညနေ9နာရီခွဲလောက်ရှိနေပြီအဲ့ဒီထမင်းဆိုင်မှာလဲမင်းလာကဆိုင်ထက်မသေးလာပဲကားတစီးစာခီးတဲ့တွေအားလုံးကြပြိုင်နဲ့စားနိုင်လောက်အောင်ကျင်ဝင်တယ်ဒီမှာတော့စိတ်ပြေစာနာမည်ကြီးပဲတဲ့အဲ့ဒါပဲမှားလိုက်မယ်နော်ကိုကျော်စရာကအခုလိုပြောတော့စိုးမမမျိုးကခေါင်းကျင်းပြလိုက်တယ်ပထမဆိုင်နဲ့ဒုတိယဆိုင်ဟိမိချင်းမတူပေမဲ့ချက်ပြုတ်ထားပုံအရသာချင်းကလည်းတိတ်မထူးလာဘူးလို့စိုးမမပြောထင်တယ်သူမရဲ့စိတ်ထဲမှာလည်းပခုတ်ကူအမြန်ရောက်ရုပ်ကိုသာစိတ်ဆောနေမိတယ်ဒီလိုနဲ့မကွေးရင်နဲ့ချောင်းနှုတ်ကိုကြော်ပြတ်ရနေပြီကားကဘယ်မှမမရက်တော့ပဲတညလုံးမောင်းမာတော့တယ်နောက်တနေ့မနက်6နာရီခွဲမှာတော့ညာဦးစိတ်ကောင်းကိုရောက်တယ်။မနက်9နာရီမှာတော့ဇက်နဲ့ကူပြီးကျုံချောင်းဆက်ရုံကိုဖြတ်ကျော်လာပြီးတော့မနက်9နာရီ55လောက်မှာပခုတ်ကူမြို့ကိုရောက်လာခဲ့တယ်။အဲဒီကနေတဆင့်မင်းတက်ကိုတက်မှတ်ကားခိတ်ကိုစုံစမ်းကြတဲ့အခါမှာမြို့ထွက်နားမှာတွေ့ရတယ်။မင်းတက်ကားလမ်းမနဲ့ဆောင်ဖြတ်ပြီးဂျာစခန်းမှာတဲကုန်ပြီးတော့ကားဆောင်ရတယ်။ပောက်အလုံးမှာတာဝန်ပြတ်နေလို့ကားတွေမထွက်နိုင်သေးဘူးလို့လည်းသိရတယ်။ကိုကျော်စရာကထွက်မှတ်ကားအမျိုးသားကိုစုံစမ်းကြည့်တဲ့အခါမှာအတော့ကိုဆက်ပြတ်သွားမိတယ်ဒီကနေမိတက်ကိုတက်မှတ်ကားတွေကသုံးနံကုန်တင်ကပက်လက်ကြီးတွေတဲ့နောက်ကအမိုးကလည်းမပါဘူးတဲ့မမရဲ့တခြားကမရှိဘူးတဲ့လားကိုကျော်စရာရဲ့လိုင်းကားဆိုရင်ဒီမှာတော့ဒီလိုကားတွေနဲ့ပဲလူရောကုန်ရောပစ္စည်းတွေပါအပြည့်အစုံတင်မြှောက်ခရီးသွားကြတာတဲ့တည်တဲ့ဂျစ်ကားတို့ဘာလို့ငှားသွားဖို့ဆိုရင်လဲကုန်ကျစရာကတအားများမှာတဲ့ပခုတ်ကူနဲ့မိတက်က68မိုင်တာဝေးပြီးတော့ကားလမ်းတွေကလည်းအရန်ပြတ်နေလို့အပြင်ပေါက်ကလေးကကားတွေကလည်းမလတ်ချင်ကြဘူးတဲ့မမမမတို့နှစ်ယောက်ကတော့ကားကောင်းခန်းထဲကလိုက်ရမှာမဟုတ်လားဟုတ်တယ်လေဒါဆိုလည်းဒီတိုင်းမှလိုက်သွားကြတော့ပါရှင်ဘယ်တိုက်နိုင်မှာမလဲနောက်တနေ့မနက်မှာတော့မင်းတက်ကိုသွားမဲ့ပလက်ကုန်းကားတစ်စီးဂျားစကန်ကိုရောက်လာတယ်တောင်ပေါ်ကိုပို့မဲ့ကုန်ပစ္စည်းတွေတင်လိုက်ကြတာကားတစ်စီးလုံးချစ်ချစရာမရှိတော့ဘူးခရီးသည်တွေကလည်းအဲ့ဒီကုန်တွေပေါ်မှာထိုင်ရောမှလိုက်ကြတယ်စိုးမမမျိုးနဲ့ကိုကျော်စရာတို့ကတော့ကားကောင်းထဲမှာနေရာယူလိုက်တယ်။စိုးမမမျိုးရဲ့မျက်နှာကမကောင်းလာဘူး။ညဖျားရှုပ်ခိုးတဲ့အခါမှာခန္ဓာလုံးစိတ်ပေါက်ပေါက်ပါပါမရှိပဲခလေးလေးဖြစ်နေတယ်။သူမခရီးပတ်လာလို့ဖြစ်မယ်လို့သဘောထားပြီးတော့စိတ်ထဲကလည်းတထည့်တည်းတခုခုမျိုးဖြစ်နေမလားဆိုပြီးတွေးနေမိတယ်။ထင်းတဲ့အတိုင်းပဲစိုးမမမျိုးတို့တွေးလိုက်ရင်လွဲခဲ့တယ်။နေ့လယ်12နာရီခွဲလောက်မှာတော့ပခောက်ကူဂျာစကန်ကထွက်လာတဲ့သုံးနံကားကြီးကနေ့လယ်10နာရီခွဲလောက်မှာကမာယာကိုမြင့်တို့ကိုအတက်ကုန်းတဲ့လူအလေးချိန်ကိုမနိုင်တော့ပဲနဲ့လဝက်ဘက်ကိုစောင်းမလို့မှတိတ်မောက်သွားပါတော့တယ်
Kakang gaya nyawa macam mau sih ni lo. So mama bila bapa bima ni ajuwe, kau jauh sih agak lemah thane. Kakak le, lewa bapa kau jauh dia tengah bila tolong ni lo. Jema ya kena gua, kau jauh sih agak bawa pizza la bi. Kau jauh sih agak le so mama bila kena gua bawa, bila pizza tak mili. So mama bila, ajama kau mi, kau longgu teh doa teh tangan jangan tu pi teh suwe me. Jauh jauh tanya ya kena gua leceh ne, jauh dia sangat jauh la le jauh. Tumaya lewa bapa lemah ngah. Kadang-kadang bapa mama pinjam kalau ya bi, lepas itu kalau cik ini kasar lagi ni. Kakak le bapa kau terang dorong lagi ni bi. Kasi macam itu kalau kau aje muda le. Si malu dia tua cecen tu dia bi. Macam si lo bi, dekah bapa tu pergi tahun ni le si malu kau ni terdua le. Si malu ni pun bi malu, tui tanya ye tui lagi le. Kau jauh siapa kau le terbi lo, macam si le apa kau ni lam terbi. Bapa dekah bapa nama kau ni ni le, so mama ni kau lam lagi le. กูจะเสียเงินเยอะแค่ไหนที่มาเราตัวสั่นเองเนี่ยเลยซูมาม่ามีว่าบ้ามันมาเปลี่ยนไปไหนตัวเล็กกันเอ็กกูจะเสียสิวแล้วไม่ได้ปีมาอัตตาอยากทายไปแม่บอกกับทับบุตรเปลี่ยนไปเลยกูจะเสียกันแล้วก็ไม่รอแต่พี่พี่เปลี่ยนไปกูทรมานเลยทวีแม่ซูมาม่ามีว่าแล้วนั่นแผ่นเปลี่ยนไปจริงองค์บอกกูพิการทารอกูจะเสียกันส่วนเองดีจิมีเลยแม่บอกลุงนี่ดีเลยแต่เนี่ยนี่ดีละซูมาม่ามีว่า ป้อนนักขันเนี่ยกูเอาตัวนักขัดดินพิการเองอาตากูมีเงินสูงจีเลยอาตาชูลายได้ยินแบบก็เอาหน่อยเลยเก๋ดีกว่าแต่ยังยากเลยคือเดี๋ยวนี้จะโน้นเนี่ยเสียงไรแค่จ้าวะเย่ยาชีดียังไหนเต้าเวชีเดียตุลิกาแต่ยังยากเลยตุลิกูมันเลยมากระงะก็มาแต่เนี่ยเสียงกูขอตัวเลยลูกว่าร้อนเนี่ยเสียงเราใช่ไหมการเนี่ยปลาร้าเลยคือเดี๋ยวนี้ตัวเราก็เสียงมาจัดตาเสียเลยกูจะเสียยังก้องอาตายังก็มันจะเปล่ามัวเสียเทปี ปลาสตาร์ก็เลยแต่งหน้าไปด้วยเลยซูมาม่ามีว่าหรอเชื่อไหมก็เอาเนื้อโซโล่เสียวมาเดียวก็ด้วยงานเนี่ยก็ขอไปซื้อซันต์ได้จีเลยจะมาเสียเถอะเนาะโชคดีที่ใครมีรถเชื่อเนี่ยเอาเนี่ยวะแต่ไปแม่เสียชายาละเอาปกคู่เสียวมาซับจ้าวะจะมาสายยิบไปเลยไหมดีลุงเนี่ยก้าจงเนี่ยปกคู่กูจะนั่งตัววิปกคู่เสียวจีมาซับจ้าเลยดอกซูมาม่ามีว่าเสียวจะไปกู้ตาเขยปกกลิ้งไปจ้าเฮาลาเสีย จะมาว่ายังเอาเงินนี่ละรึเปล่าไม่แต่มาดูวิทยาเอเยจิกิซาร์คนนี้คือเสียเอามาหมดเลยวะที่ไหนเนาะจะมาเสียเอามาได้เช่นไหนบุษย์จับเจดีโลโลบาละมิมิตบอกเล่าเสียเอามาได้ดาวาลุโรแล้วมาทุบยามไหมเนาะโอเคทุบยามไม่ใช่ก็ไม่เลยเสียเอาไปมาจีวากาสุดเลยสิ่งที่กูเชื่อเอริมาเช็ดเช็ดทำไมต่อยไปแล้วจะน่ากูรับจ้าวะซูมาม่ามีเลยเอริจีวากาสิ่งที่มาทำไมต่อยไปแต่นายดุยยาโรทำไมงู ดาวดายเล่นสิ่งกบเจียนยาเลยจี้อะไรอยู่ในบ้านเลยพามามาพิบูเทมาเย่แต่เป็นแม่ดาวดาขี้เมาลิเน่ด้วยอะไรเปล่าดาวดายเล่นงะเนสมาเดียโกดาวดาขี้เมาลิสิบุกอะไรเดดาวดาขี้เมาลิอะอายุจะทุกข์เสียวิญญาณไปเลยคำย้ายแต่แม่ยะอายุที่ใครมูลอมตุยามอเสียสาวิลิจิงกันเลยตัวไอ้เนาะจะพิบีเจียนเจ้าตัวอะไรไหมดาวดีเราพ่อแม่ย์ แต่คู่กูพี่หลุดเสียงแต่ยังดูข้าเนาะแกจะโน้รู้ภาษาเราจำเลยแม่มาดีใจยังอีเนี่ยเราคิดซะเราไม่พี่เราบุใครอยากวิ่งเลยเจ้าเนี่ยเจ้าเนี่ยแม่มาข้างในมันเข้าบุเนาะจะมาเราคิดซะตัวจำแม่กูจะเสียอีที่ป้ามันละแม่มาเอ๋รอจ้าตุ้มยาเยอะอย่างละวิเจ้าได้เจ้าเนี่ยจะมาที่กูคุ้มเช่นนี้บุลุ่มเลยถ้ามันเข้าแต่ยังตาตาทำมาจะเข้าเจ้าล่ะจ้าเราบ่เปล่าแม่มาเอ๋แต่ยังก็พามันไม่พี่ไหนมาบุ รู้ใจเลยใช่ในนาฬิกาวะเสียสาวิตยันเดียนี่เนาะก้องน้องมาวะเมื่อแต่แม่ก้าวเลยเช็ดเช็ดทุกอย่างออกมาพอบุเลยอะไรก็สอยเนาะเช็ดเช็ดคิดซะจ้าละบ่น้องจะเข้าสู่เช่นนี้ได้จ้าตัวเลยไหมเจ้าละสันเนาะคิดซะจ้าแม่กูจะเสียกูจะเสียก้าวพามันมาเจอเราบุซูมาม่ามีวะซูมเบียเช็ดทุกคู่ชาบีเปลี่ยนเป็นเปลี่ยนแต่แม่ตุกังเอาตีเลยอันนั้นก้าวมาละเลยไม่เลย
ตัวมาเดียวแท้โอเคมาเนื้อสูดได้ตัวเนี่ยด้วยเลยค่ะมามีตาสูงเอาเมื่อกี้สามพันเจ็ดหน้าดอกวิสุระตัวอยู่สามีเลยบ้าจังเลยสุระตัวเชี่ยนี่เดียวเลยเจ๊ดโอ้เลยเป็นยาเต็มยาเต็มยาทาร์เลยตัวมาเนี่ยยี่นี่ส่งปกุบเจ๊ดมีตาสูงเอาเมื่อกี้สาดาสูงอันนี้เนี่ยอันนี้ตัวเนี่ยเตจ้าวตายไม่ยินอะไรมาอ่ะคุณรอดีลมเหรอวะแต่ก็รอตัวเนี่ยสมมามาเมื่อจ้ามาเดียวเนี่ยเดียวเต็มไปไหนเราได้รู้ว่าเชี่ยสุระไม่ใ
ချက်လာတဲ့အထိစနေတာကာလာတွေမှာသူ့အကြောင်းကိုကြောင့်မသိတာဘာမှမရှိခဲ့ဘူးမိသားစုအချင်းချင်းတွေရဲ့ဘဝအခြေအနေတွေချက်ချင်းဝင်တိခဲ့ကြတဲ့သူတွေဖြစ်ပါတယ်အခုမှလာပြီဒီကိစ္စကိုသူ့ပေါ်လှုပ်ဝှက်ချက်ထားနေခြင်းကသူ့မမှာထူချတဲ့အကြောင်းတစ်ခုကြောင့်ဆိုပြီးသူတွေးနေမိတယ်ဥပမာအနေနဲ့သူ့ရဲ့ဖိုးဖိုးစီမှာမိသားစုအရေးကိစ္စတစ်ခုခုနဲ့ပတ်သက်ပြီးဒီတက်ရင်ကိုနှုတ်ပိတ်နေရမယ်ဆိုတဲ့ဂရိစကားမျိုးတစ္ဆာရေးတောက်ပြီးဂရိထားခဲ့တဲ့ပုံပေါ်တယ်။ဒါကြောင့်လဲသူ့ကိုအသိပေးခြင်းစရှိပေမဲ့ဂရိတစ္ဆာကိုမဖောက်ပြန်နိုင်လို့တိတိကျကျနဲ့လှုပ်ဝှက်ထားခဲ့တဲ့ပုံပေါ်တယ်။သူ့အနေနဲ့လဲအဲ့ဒီအချက်ကိုထောက်ထားဆန္ဒလာကြောင့်မတိလိုက်မတိပါတာနေပြီးခွလွန်စောင့်ကြည့်နေခဲ့ရခြင်းဖြစ်ပါတယ်။အခုပခုတ်ကူမှကောင်းမှပြီးမှဒီကိစ္စကပို့ပြီးတော့မှရုံလုံးပေါ်လာတယ်။ဆရာဝန်ကိုရန်စီအောင်တက်ခိုင်းတာကိုလေ့လို့ရှိပြီးဒီလောက်ကြမ်းတမ်းတဲ့ခရီးရှိကိုဆက်သွားဖို့ဆုံးဖြတ်လိုက်ခြင်းကတောင်းကိစ္စမဟုတ်တော့မှထင်ရှားပြပြလာတယ်။ထူချတဲ့အကြောင်းဟာထပ်ပေါ်တဲ့အလွန်လှုပ်ဝှက်နေတဲ့ဖြစ်ရစံတစ်ခုနဲ့ပတ်သက်ဆက်နွယ်နေတယ်ဆိုတာကိုကျော်စရာခံမှန်းမိလာတယ်။ဘလို့ပဲဖြစ်ဖြစ်ဒီအချိန်ရောက်တော့မှသူ့ရဲ့အတင်းတလုံးတစ်စုံကိုပြည့်ရထားပြီဖြစ်တဲ့စုမမမျိုးကိုဆက်လက်ဆောက်ရှောက်ဖို့သူ့ရဲ့ဆန္ဒပန်းနိုင်ရအောင်ကူညီပေးသွားမယ်ဆိုပြီးဆုံးဖြတ်လိုက်တယ်။ပရိသတ်များရှင်ဂမယမမနဲ့ဂန္ဓာယဝိဇ္ဇာဤမအိုမနာမတိစည်းဇလန်းလေးရအပိုင်းလေးရတော့ဒီလောက်ပါပဲနော်အပိုင်းကမှာတော့မတိစည်းကိုရှာတဲ့အခါမှာစိုးမမမျိုးတရားဘလို့ခက်ခဲနေတဲ့ထပ်ပြီးကြုံရအောင်မလဲဆိုတာကိုပရိသတ်ကြီးကစောင့်မျှော်အားပေးနားဆင်ပေးကြပါဦးရှင်အချင်းပေးပေးနားဆင်အားပေးခဲ့ကြတဲ့ပရိသတ်များတူကြီးစီကိုကျေးဇူးအထူးပဲတင်ရှိသလိုစာရေးဆရာပီတာများဦးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေဒီဇလန်းလေးကိုတင်ဆက်ပေးခဲ့သူကတော့ကျွန်မတကူးမိမယ်ဖြစ်ပါတယ်ပရိသတ်များအားလုံးကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုပဲအစင်ထောက်ရပါစေ